မရပူရမျိုးကျေးဇူးတော်ရှင်မဟာကဏ္ဍယုံဆရာတော်အရှင်ဇနကာဘိဝန္တ၏ကိုကျင့်အဘိဓမ္မာအပိုင်း21မစ္စရိယအကြောင်းဝင်တိုခြင်းသဘောသည်မစ္စရိယသည်ထို့ကြောင့်ပျောထုမစ္စေဝင်တိုလေတည်းဟုဆိုခဲ့သည်ယခုကာလ၌မလှူရက်မပေးကမ်းရက်သောသူကိုမစ္စရိယရှိသူဟုခေါ်ကြသည်မစ္စရိယကမလှူခြင်းမပေးခြင်းမှုမျိုးမဟုတ်သူတစ်ပါးတို့အားမရစေခြင်းသောသဘောသာသည်ထို့ကြောင့်မလှူခြင်းမပေးခြင်းမှုတို့မှာမိမိပစ္စည်းကိုတွယ်တာသောလောဘသဘောသာဖြစ်သည်မိမိပစ္စည်းကိုဖြစ်စေတခြားပစ္စည်းကိုဖြစ်စေဂုံကိုဖြစ်စေသူတစ်ပါးမရစေလိုသောသဘောကိုသာဝင်တိုမှုမစ္စရိယသဘောဟုမှတ်ပါဤမစ္စရိယကိုကျမ်းဂန်တို့၌၅မျိုးပြ၏1အာဝါတမစ္စရိယမိမိနေရာကြောင်းအိယာနေရာ၌ဝင်တိုမှုတန်ခါအများနှင့်သက်ဆိုင်သောတန်တိကကြောင်းအိယာနေရာကိုမိမိရသည့်အခါထိုကြောင်းသို့အခြားတန်ဃာတော်များကိုမလာစေလိုခြင်းမျိုးသည်သို့သောမကောင်းဆိုးရွားသောယဟန်များမလာစေလိုခြင်းကမစ္စရိယမဟုတ်ပါဤအာဝတမစ္စရိယရှိသူသည်တည်သောအခါထိုကြောင်း၌ပင်ပြိတ္တာဖြစ်နေတတ်သည်သို့မဟုတ်တန်အိမ်ငရဲ၌ကြက်ရတတ်သည်2ကုလမစ္စရိယမိမိအမျိုးနှင့်တကားတကမများကိုဝင်တိုမှုမိမိဆွေမျိုးကိုဖြစ်စေတကားတကမမျိုးကိုဖြစ်စေအခြားတန်ဃာများကိုမလာစေလိုမဆက်ဆံလေသူခြင်းတည်းသို့သောတရားတရားကိုဖြည့်ဆည်းမိရုပ်မှဆိုးရွားသောယဟန်များနှင့်မဆက်ဆံလိုခြင်းမှာမစ္စရိယမဟုတ်ပါဤကုလမစ္စရိယရှိသူသည်မိမိတကားတကမတို့၌သူများဆက်ဆံနေသည်ကိုမြင်တွေ့ရသောအခါဝမ်းတဲ့၌ပူပူလောင်လောင်ဖြစ်၍သွေးအံတတ်၏ဝမ်းလျှော့တတ်၏ဦးအပိုင်းပိုင်းပြတ်တတ်၏သို့မဟုတ်နောင်ဘဝ၌လက်လာဘပါရှာတတ်သည်3လာဘမစ္စရိယပစ္စည်းလက်လာဘကိုဝင်တိုမှုသူတစ်ပါးတို့အားပစ္စည်းလက်လာဘမရစေလိုခြင်းတည်းသို့သောရရှိသောလက်လာဘကိုမတရားသုံးဆွဲမိယဟန်ကိုမရစေလိုဘဲတရားသဖြင့်သုံးဆွဲသောယဟန်တို့ကိုရစီလိုခြင်းမှာလာဘမစ္စရိယမဟုတ်ပါဤလာဘမစ္စရိယရှိသူသည်ဘင်ပုတ်ငရဲ၌ကြက်၍ဘင်ပုတ်ကိုစားနေရတတ်၏ဤလာဘမစ္စရိယကြောင့်အပြစ်ရသောလောတကတိတ်တဝတ္ထုကိုကံအခမ်း၌ပြအံ၄ဝဏမစ္စရိယကိုအစင်းဂုံတရင်နှမျိုးလုံး၌ဝတ္ထုမှုမိမိတဲ့အစင်းလှမျိုးကိုဝင်တော်မှုမိမိတဲ့ဂုံကြီးမိကိုဝင်တော်မှုသည်ဝဏမစ္စရိယပင်သည်ဤဝဏမစ္စရိယရှိသူသည်ဘဝတန်တရားဝယ်ရုပ်အစင်းဆိုးရွားတတ်၏ဂုံတရင်လည်းညံ့ပြင်းတတ်သည်၅ဓမ္မမစ္စရိယမိမိတသည်သောတရားအတတ်ပညာကိုဝင်တော်မှုဓမ္မမစ္စရိယရှိသူသည်မိမိတသည်သောအတတ်ပညာစာပေပညာလက်မှုပညာနှုတ်မှုပညာများကိုသူတစ်ပါးတက်တီမှာဆိုသောကြောင့်မေးလာလျင်ကောင်းမွန်စွာမပြောလိုခြင်းရေးကူးထားသောပညာကိုမပြလိုခြင်းစာချသောအခါမိမိလိုတက်မီဆို၍အကုန်မပြောလိုခြင်းဖြစ်တတ်သည်သို့သောစာပေတက်ပြီးနောက်ထိုစာကိုမတရားသုံးဆွဲမိသူသာသနာကိုဖျက်ဆီးမိသူတို့အားပြောမပြခြင်းတို့မှာမစ္စရိယမဟုတ်ပါဤမစ္စရိယရှိသူသည်ဖြစ်လျာဘဝတို့၌အဖြင့်အဖြစ်တည်းသို့မဟုတ်ပြာပူငရဲ၌ကြက်ရတည်းစဉ်းစားပွဲဤကျမ်းဂန်လာမစ္စရိယ၅ပါးကိုစဉ်းစားလျင်သူတစ်ပါးလှူဒန်းမှနေထိုင်စားတောက်ရသောယဟန်များတိလရှင်များ၌အဖြစ်များပွဲရှိယခုမျက်မြင်အားဖြင့်လည်းထိုသူများ၌ဤမစ္စရိယတောင်းကြံလျက်ရှိသည်လူများ၌လည်း
ကိုထက်အိမ်ကောင်းရာကောင်းရှိမှဆိုခြင်းကိုထက်ဥစားပေါ်မှဆိုခြင်းရောင်းဝယ်ကောင်းမှဆိုခြင်းကိုထက်ဆွေမျိုးညာတိပေါ်မှဆိုခြင်းကိုထက်လှမှဆိုခြင်းကိုထက်ဂုံကြီးမှဆိုခြင်းကိုထက်တက်တီမှဆိုခြင်းစသောအဖြစ်အများပင်ဖြစ်တတ်ပါသည်ထိုသဘောများကမစ္စရိယပင်သည်ထို့သို့မစ္စရိယဖြစ်သည့်အတွက်ထို့အဖြစ်ခံရသူမှာအကျိုးမြုပ်ပဲမိမိမှာစိတ်ယုံမှာရှိကြောင်းထင်ရှားရကဤမစ္စရိယကိုဝါသနာနှင့်တကွအမြစ်ပါပြတ်အောင်ကြိုးစား၍ဖြုတ်တင်ကြပေသည်ဤကဲ့သို့တရားတည်သောဘဝ၌တော်မှမစ္စရိယကိုမတားလျင်ပိတ်တာဖြစ်ဖို့သာပြင်ကြပါတော့အပိုင်း21ပြီးပြီ